မင်္ဂလာပါဒီနေ့မှာတော့ဗိုလ်ရာမိတ်ကပ်ပစ္စည်းအများကြီးမတုံမဲနဲ့မိုးရာသီနဲ့လည်းလိုက်ဖတ်တယ်ပေါ့ပေါ့ပပလေးနဲ့ချစ်စရာကောင်းမဲ့မိတ်ကပ်လုပ်ကလေးပြင်ပြပေးတော့မှာဖြစ်ပါတယ်အဲ့ဆိုရင်ဆက်လိုက်ရအောင်ပထမဆုံးဗိုလ်ရာဆန်ခရီးနေပါတယ်အကုန်လုံးပေါ့နော် skin care step လိမ့်ပြီးဝိုက်ပြီးဆိုတော့ foundation လေးကိုစပြီးတော့လိမ့်ပါမယ်ပြီးရင်တော့ sponge လေးနဲ့ blend ပါမယ်ပြီးရင်တော့ foundation လိမ့်ပြီးဝိုက်ပြီးဆိုရင်တော့ concealer လေးလိမ့်ပါမယ်ကွန်ဆယ်လာကိုဒီလိုမျိုးမျက်ကွင်းညိုတက်တဲ့နေရာလေးတွေထားပြီးတော့လိမ့်ပါမယ်ကွန်ဆယ်လာကိုခဏနှက်ထားတော့မျက်ခုံးမွေးလေးဆွဲပါမယ်ပြီးရင်တော့ကွန်ဆယ်လာလေးတွေကိုဘလန်းလုပ်ပါမယ်ပြီးရင်တော့ဒီအိုင်ရှယ်ဒိုးဖက်လက်လေးကိုအသုံးပြုပြီးတော့မျက်လုံးချေပါမယ်ဒီအိုင်ရှယ်ဒိုးဖက်လက်တွေကဒီပန်းရောင်ကာလာလေးကိုချေပါမယ်အဲ့အရောင်လေးနဲ့ပဲမျက်လုံးအောက်ကိုလည်းချပါမယ် brush purple လေးနဲ့အမှုန်တွေတန်းရှင်းလုပ်ပါမယ်ဒီ color လေးနဲ့ပဲ glitter လေးသုံးပါမယ်ဘာလို့ဆိုတော့မိုးရည်နဲ့ glitter လေးကအရင်လိုက်ဖတ်ပါတယ်ပြီးရင်တော့ဒီအညိုရောင်လေးနဲ့နှာရည်ပပလေးပေါ်ပါမယ်နှာရည်လေးကိုပေါ်တယ်ဆိုရင်လောက်ပဲပေါ်မှာပါနှာရည်လေး blend ပြီးသွားပြီဆိုလို့ရှင်တော့ဒီနှာခေါင်းလေးမှာ glitter လေးတွေထည့်ပါမယ် glitter လေးတွေကိုတော့လက်နဲ့ပဲပပလေးထည့်လိုက်ပါပြီးရင်တော့ဒီမျက်အိတ်လေးလည်းဆွဲပါမယ်မျက်ခုံးမွေးဆွဲရံလေးနဲ့ပဲမျက်အိတ်လေးဆွဲပါမယ်ဂလစ်တာလေးနည်းနည်းထည့်ပါမယ်ပြီးရင်တော့ဘရိုဘာနီချဲပါမယ်ဘာနီကိုတော့ဘူရာဒီ peach အရောင်လေးကိုသုံးထားပါတယ်ပြီးတော့ရင်တော့ဘရိုဒီနေရာလေးတွေကို highlight လေးထည့်ပါမယ်အဲ့တော့ highlight လေးထည့်ပြီးသွားဖြစ်ပါတယ်ပြီးရင်တော့ brow eyeliner ဆွဲပါမယ် eyeliner လေးကိုဒီလိုမျိုးမထူမပွားပုံစံလေးပဲဆွဲထားပါတယ်ပြီးရင်တော့ brow နှာခမ်းညှိဆိုပါမယ်နှာခမ်းညှိကိုအဲဒီပန်းနှုတ်ရောင်ကာလာလေးပဲသုံးထားပါတယ်ဒီကာလာလေးကို base အနေနဲ့ဆိုးပြီးသွားရင်တော့ peach အရောင်လေးကိုအပေါ်နေထပ်ပါမယ် brow နှာခမ်းလေးကိုဒီထက်ပိုပြီးနည်းနည်းလေးဆိုးကျင်တဲ့အတွက်ကြောင့်မို့လို့ no wear lip gloss လေးကိုနှာခမ်းပေါ်မှာထပ်လိုက်ပါမယ်ဆိုလို့ရှိရင်တော့ပြီးွားရင်တော့ကျွန်တော်မျက်တောင်ကော့ပါမယ်။တပင်းချင်းစီတေးချာလေးကော့ပေးမယ်ပေါ့နော်။အဲ့တော့မှပူပြီးတော့ cube type ဖြစ်တဲ့ look လေးနဲ့ပူလိုက်မှာပေါ့။ Okay မျက်တောင်လေးလည်းကော့ပြီးသွားပြီဆိုတော့အလုံး perfect ဖြစ်သွားပြီပေါ့နော်။ဒါဆိုလို့ရှိရင်တော့ပြီးတော့ပါပြီ။နောက်ဆုံး step အနေနဲ့ဆိုလို့ရှိရင်တော့ပူရမျက်နှာကို loose powder လေးလိမ့်လိုက်ပါမယ်။